ကရင်ပြည်နယ်မြောက်ရီမြို့မြောက်ဖက်ဇရက်ဖြူကုန်းကျေးရွာဓမ္မယုံမှာမလ19ရက်ည7နာရီခွဲခန့်ကကျေးရွာတာဝန်ခံလူကြီးရွေးဖို့အစည်းအဝေးပြုလုပ်စဉ်ပစ်ခတ်မှုဖြစ်ပွားခဲ့ရာလူ3ဦးသေဆုံးခဲ့ပြီးဒဏ်ရာရရှိသူအများအပြားရှိတယ်လို့သိရပါဗျ။ဇရက်ဖြူကုန်းကျောင်းဓမ္မယုံမှာနာဆာကကခန့်အပ်မဲ့ကျေးရွာတာဝန်ခံလူကြီးရွေးချယ်နိုင်ဖို့အစည်းအဝေးပြုလုပ်နေစဉ်မြေသီးအဖွဲ့ကမှန်အတိမပြုတ်နိုင်တဲ့လူတစုကလာရောက်ပစ်ခတ်သွားတာဖြစ်တယ်လို့ဒေသခံကျေးရွာသားတဦးကပြောပါရယ်ပစ်ခတ်မှုကြောင့်နာဆာကကခန့်အပ်ထားတဲ့ဝေရှမ်းကျေးရွာစီမံအုပ်ချုပ်မှုကောင်စီဥက္ကဋ္ဌအသစ်ဦးခင်ဝင်မဲပလဲ့ကျေးရွာစီမံအုပ်ချုပ်မှုကောင်စီဥက္ကဋ္ဌဦးအောင်ဝင်းတို့နှစ်ဦးဟောင်းနေရာမှာပဲပွဲချင်းပြီးတည်ဆုံသွားခဲ့ပြီးဖြစ်စဉ်မှာဒဏ်ရာပြင်းထန်စွာရရှိခဲ့တဲ့ပြည်သူ့စစ်အဖွဲ့ဝင်ဦးကျော်လင်းဦးဟာလည်းတင်ငန်းညီနောင်အမှတ်9တက်မတော်စေးရုံမှာတည်ဆုံခဲ့တယ်လို့သိရပါဗျ။ဒါအပြင်ရမီရဖနှစ်ဦးလည်းတနက်ကြီထိမှန်ဒဏ်ရာရရှိခဲ့တာကြောင့်စေကူတောက်မှုခံယူလျက်ရှိတယ်လို့သိရပါဗျ။ပြစ်ခတ်မှုဖြစ်ပွားခဲ့ပြီးနောက်နယ်မြေရှင်းလင်းမှုတွေဆောင်ရွက်လျက်ရှိသလိုလက်ရှိမြားရီမြို့တွင်းမှာတက်အင်အားရဲအင်အားအများအပြားနဲ့လုံခြုံရေးတင်းကျပ်စွာဆောင်ရွက်လျက်ရှိတယ်လို့သိရပါဗျ။